ဒီကနေ့စတော့စာတန်ရဲ့ဝိညာဉ်ဟာအာဒမ်ရဲ့ဧဝရဲ့အထ
태도 무역관 表里一个这个法律事务所的他是去看下的不也的天马表里为你不骗不骗一个天大家们撒旦啊一万五他不写的一万五阿旦啊没有说话撒旦也是哪五加拿也看到也会叫表里的为你某位天马撒旦也无言啊都有人贴度我也要断贴于天马表的天也心满正啊变了啊表的一个这个法律所用表的无言啊他是去看的路也的天马我也要无言的路哈表的天也发的一屁股出来别人把你去过呗他是去看看的别人有问题路也得给我要给杀得了你啊路也得给我要抓的卡嘛别人不给啊给你去弄两路弄少过去了啊杀得不要但是别人不给如果给你去弄别人说的这地表路这地快到哪里阿高天华上对呀那么多人一定拿到雷满村路加拿大天的这把这天不到一所以说给你去那么多人路哈第二个天国一个一马一天不讲路也是三年五年我要花一天不讲路也开嘛撒旦要无你哈说过你的不讲路也都少给你讲阿罗哈的呗撒旦要说过不好哈的是你路也开路撒旦要无你我要买其他上过啊第一呀哈路也啊得打开路我要拿的啊第一呀我要拿的那个叫不理哈都是要一点路就得所以阿弟的牙哈 music 都是阿弟是这个牙哈的 music 啊阿弟抱哪里了阿弟弟亲这边所以路也路也没有公路哈阿弟的牙也传母但你要撒旦也无意传母好吧呗是你的阿卡吗路也路也是怎样怎样人口怎么样路还不要有疾病的路还不要有有疾病的人类路也开放是的杀的人为你不怎样怎样那么看来的各种的不要喜欢路不人口怎么样路也归国哈杀的人为你软组织看不要的人口路也归国路也是路也为你好但是通途的路也路也为他们的撒旦也你们的对包围乱成为的人家那但是所以路也归国路也是路也为你路也的救护路也不受钱白人的苦苦嘛偏要给他人家哎呀八将别什么偏要你嘛但是跳太多偏要是一点的人家偏要是嘛路看着高看别人家嘛但是跳上去一点路还不让被高的人家都漏漏不让被摸面但是那人家都漏漏路漏的人家嘛把别人的撒旦也对把你的人家撒旦也为你把你的人家偏要你啊人家都没有哎我的弟弟去嘛如何压力看他们的给你记录看他们也已经拿了那在这个路你的心那么这种尽可能缺乏的啊必须来的牛啊要的牛独善的人比萨的独善的说的对面上的比萨的啊为你来上的这种的心在前方阿弟不漏的
배지마아저씨왜두예시배지마아저씨나자저러고있니아끼고너배수배미나바다문안에두예가로지지대나자그러두시안끼수대야하두예아끼지마그래서루예두시안끼수대두예아끼고루가니그러배샤비야배샤비내소대에따라ပြားတဲ့ကံသွေးနဲ့ပြန်လည်ပြီးတော့ဆက်ကြည့်ဖို့အတွက်တောင်းတာပါဒါပေမဲ့လူဟာလူရဲ့ညဉ့်ညံတဲ့သွေးနဲ့လူမှာရှိတဲ့ညဉ့်ညံတဲ့သွေးကိုဘယ်လိုမှပြန်လည်ပြီးတော့စေချောတတ်စေလို့မရဘူးအဲ့ဒီခါမှာသင်ရှိတဲ့သွေးကိုရှာကြည့်တဲ့ခါမှာဒီလောကကြီးမှာဘယ်သူမှမရှိတဲ့အခါမှာဖယားတည်းရဲ့တပါးပြီးတော့ဒါတော့လူစားဒီအဖြစ်ကိုခံယူပြီးတော့အဖြစ်မရှိတော့အသွေးအစားကိုခံယူရတယ်ဆိုတော့လူစားဒီအဖြစ်ကိုခံယူတော့ဘုရားသခင်တပါးဒီတော့တားတော့မရှိတဲ့သွေးမှာပါပြီလေဖန်ရှင်တော်အသွေးဖြစ်ပါတယ်ပါပြီလေဖန်ရှင်တော်အသွေးဖြစ်ပါတယ်အဲ့ဒီတကယ်ဖတ်တော်ရဲ့ဖန်ရှင်တော်သွေးနဲ့လူရဲ့ညဉ့်ညံတော်သွေးကိုစီတော်ဖြစ်တဲ့အခါကျမှလူတွေရဲ့ညဉ့်ညံတော်တွေးဒီပါဖြစ်သွားမှာလေတန့်ရှင်းစီပြေသွားမှာဖြစ်တယ်။ဒါကြောင့်တခေဖတ်တော်ကလူစားကြီးဖြစ်ကိုယူရမှာဖြစ်ပါတယ်။ဘာကြောင့်ဘုရားသခင်ကလူစားကြီးဖြစ်ကိုယူပြီးတော့လူတွေရဲ့အဖြစ်ကိုကယ်တင်ရတာလဲ။ဘာဖြစ်လို့ကာမတိုင်းမှာအသေးခံကယ်တင်ရတာလဲ။ဘုရားသခင်ကတဘိုးကြီးတဲ့ဆိုရင်ကောင်းတဲ့နိုင်ငံမှတည်ပြီးတော့သူ့ရဲ့တဘိုးနဲ့ကယ်တင်ခြင်းပြေလို့မရဘူးလား။ဆိုတဲ့မိဘကိုမေးကြတယ်အဲ့ဒီခါမှာကျွန်တော်တို့နော်ဒီအရာတွေကျွန်တော်တို့မသိလာတော့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုမှပြန်ပြီးတော့မထင်ရှားတတ်ဘူးဘယ်လိုမှပြန်ရပြီးတော့မရှင်းလင်းတတ်ပါဘူးဆိုတော့လူရဲ့အဖြစ်ရှိတဲ့တွေးညဉ့်ညံတဲ့တွေးတန်ရှင်းစီပြန်သွားဖို့အတွက်တခိခွတ်ပေါ်ရဲ့တန်ရှင်းတော့တွေးလာပြီးတော့စင်ကြဲစီဖို့ဖြစ်ပါတယ်ဒါကြောင့်တော့ဒီဟာလူစားကြီးအဖြစ်ကိုတွေးရတယ်ဟုတ်ပြီဆိုတော့တခင်ခွတ်တော်ရဲ့သွေးကားတယ်ကွာကိုတော်ချလိုက်တဲ့အခါမှာခွတ်တော်တခင်ရဲ့သွေးအဖြစ်လူတွေရဲ့ဒုစရိုက်အဖြစ်တွေဟာသွေးအဖြစ်တွေဟာဗာလဲလွတ်မြောက်သွားပြီဖြစ်ပါတယ်ဒီကြောင့်ကျွန်တော်တို့တွေကြမ်းချက်အကိုအကားတွေနဲ့ကျွန်တော်သိတာကြည့်ချင်ရအောင်ဟိဒီယဝါဒစာကကိုအငယ်ဆက်တယ်ကျမ်းစာဥပါရင်ဖတ်လို့ရပါတယ်ဒီရဲ့ဝါဒစာအခန်းကြီး4အငယ်23အသွေးပေါ်အောင်ခြင်းမရှိပဲအပြစ်လွတ်ခြင်းမရှိအပြစ်ခံတဲ့လူပုဂ္ဂိုလ်ပဲပါရပါတယ်အသွေးပေါ်အောင်ရမှာဖြစ်တယ်အသွေးပေါ်အောင်တဲ့အခါကျမှတည်းလူရဲ့ဘာဖြစ်လဲအပြစ်ခံတဲ့လူတော့ဘာဖြစ်လဲသူစိတ်ကြီးသူရဲ့အပြစ်ခံလို့ရတယ်အသွေးပေါ်ခြင်းမရှိပါနဲ့ဒုစရိုက်တွေကတော့မလုပ်ရဘူး။အဲဒီတော့ပါတယ်။တခင်ဖတ်တော်ရဲ့သူရဲ့တောင်းပြီးတော့ပေါ်လာပြတယ်။ဒါကြောင့်ကျွန်တော်တို့ဆိုရင်နော်။ရှင်ပေတုဩရစာနော်အခန်းကြီးတည်နေတယ်။ကိုငယ်ဆက်ဖို့နော်။အစ်ပရှင်ပေတုဩရစာပထမဆုံးအခန်းကြီးတည်နေဆက်ဖို့။ခရစ်တော်ရဲ့အသွေးတော်ဉာဏ်နဲ့ယွေတုတ်တော်မူခြင်းကိုသိပါကြတော့။ဒါဆိုပါခရစ်တော်၏အသွေးတော်ဉာဏ်နဲ့ယွေတုတ်တော်မူခြင်းကိုသိပါကြတော့။ဘာနဲ့ယွေတုတ်လဲ။ခရစ်တော်၏အသွေးတော်ဉာဏ်။ခရစ်တော်၏အသွေးတော်ခရစ်တော်တခင်ရဲ့အသွေးတော်ဟာပြီးတော့လေတန်ရှင်တော်အသွေးတော်တခင်ခရစ်တော်ရဲ့တန်ရှင်တော်အသွေးတော်နဲ့ကျွန်တော်တို့ရဲ့ညဉ့်ညံတော်သွေးကိုတန့်ရှင်းစီတော့ကျွန်တော်တို့ကိုရွေးတော့တယ်တိတိအတန်ကြီးတကယ်ဆက်ဖို့ဖြစ်ပါတယ်။နောက်ဟိဗျဲဩဝါဒစာအတန်ကြီး10အငယ်20ဟိဗျဲဩဝါဒစာအတန်ကြီး10အငယ်20မာရုဒီတန့်ရှင်းရဓမ္မပေတော့အသွေးတော်ကိုအပြည့်ပြည့်ဝအစီအတာမရှိဝေရတော့အခွင့်ရရှိတယ်မာရုဒီတန်ရှင်းတော်ဌာနထဲသို့
ဘုရားသခင်ရဲ့တန်ရှင်းတဲ့ဌာနဘုရားသခင်ရှိတဲ့နေရာဘုရားသခင်ရဲ့ရည်ခွင်တော်တဲ့ကိုသခင်ထတော်ရဲ့အသွေးတော်ကိုပဲအပြည့်ပြုပြီးတော့အစီအသားမရှိဝေရတော်အဖက်ကိုရရှိတယ်ကျွန်တော်တို့ရဲ့သွေးနဲ့ကမဟုတ်ဘူးဘုရားသခင်ရဲ့သခင်ထတော်ရဲ့သွေးနဲ့ဖြစ်တယ်သခင်ထတော်ရဲ့သွေးတော်ဟာဖြစ်တယ်ကျွန်တော်တို့ကဘုရားသခင်ရဲ့တန်ရှင်းရာဌာနကိုအစီအသားမရှိဝေရတယ်အစီအသားမရှိလို့ပြောတဲ့နေရာမှာပါတယ်ဘယ်သူကစီတာလဲကျွန်တော်တို့ကောင်းနေတာကတော့ဘယ်တော့မှမဟုတ်ဘူးဘယ်သူကစီတာလဲစာတန်တဆွေးဖြစ်ပါလေစာတန်တဆွေးဖြစ်ပါလေကျွန်တော်တို့အရှိမဟုတ်လားဒီပထမပိုင်းမှာဟောတာခိုင်းနေလို့ရှိပြီးစွာနေပြီးတော့ဘုရားသခင်ရဲ့နိုင်ငံတော်ဆိုတဲ့အကြောင်းသိကြဖို့ထပ်ပြီးဖြစ်တယ်ဒီကောင်းတဲ့နိုင်ငံကိုရောက်ဖို့ပဲကျွန်တော်တို့ဒီအသက်အာဘယ်လိုရှင်းတရားမလဲဆိုတာကိုကျွန်တော်တို့ကြောင်းလာဖြစ်ဖြစ်တယ်ယခုကျွန်တော်တို့သခင်ဘုရားကနေပြီးတော့ကျွန်တော်တို့ရဲ့အသက်တာကောင်းတဲ့နိုင်ငံကိုရောက်ဖို့ပဲဘာလို့လွတ်ဆောင်ပြီးလိုက်မလဲဆိုတာကိုကျွန်တော်တို့ယခုလက်လာနေချင်းဖြစ်ပါတယ်ဆိုတော့သခင်ဘုရားကအရင်လုပ်တာပြီးတဲ့အခါကျွန်တော်တို့ကဘယ်လိုပုံစံနဲ့လက်ခံသွားမလဲဘယ်လိုရှင်းတတ်သွားမလဲဆိုတဲ့အရာကတော့တတ်ပါတယ်ဒီကိုကျွန်တော်တို့ရဲ့ဒုစရအတိပါတော့လုံမြောက်ဖို့အတွက်တခိပတ်ပေါ်ရဲ့သွေးတော်အဖြစ်တခိပတ်ပေါ်ရဲ့သွေးတော်အဖြစ်ရွေးနှုတ်ချီခံရတယ်ဆိုတော့တခိပတ်ပေါ်ရဲ့သွေးတော်ကကျွန်တော်တို့ရဲ့ဒုစရအတိပါတယ်လုံမြောက်ခြင်းပေးခြင်းဖြစ်တယ်ဒါအလုံးအရေးကြီးပါတယ်ဒီအရာကိုကျွန်တော်တို့နားလည်လို့ဆိုလို့ရှိရင်ကျွန်တော်တို့အသက်တာထဲမရောက်နိုင်ပါဘူးတော့တခိပတ်ပေါ်ရဲ့သွေးနဲ့ဝိနုချင်းဆိုတဲ့အချက်ကိုကျွန်တော်နားမလည်ဆိုရင်ကျွန်တော်တို့ဒီဖြောင့်မတ်ခြင်းအတ္တကိုလည်းမရပါဘူးကျွန်တော်တို့ဖြောင့်မတ်ခြင်းအတ္တကိုဘာပြရတာလဲတခိပတ်ပေါ်ရဲ့သွေးတော်အားဖြင့်ယွင်းနှုတ်လိုက်တဲ့အတွက်ကြောင့်သာလေပြောင်းဆိုတော့တခိပတ်ပေါ်ရဲ့သွေးနဲ့ဝိနုနဲ့ဆိုတဲ့အရာကိုကျွန်တော်တို့ဒီနားမလည်ပါဘူးဆိုရင်မိမိဟာဖြောင့်မတ်ခြင်းအတ္တမှာမရှိနိုင်ပါဘူးဒါကြောင့်မို့ကျွန်တော်တို့ဒီတခိပတ်တော်ရဲ့သွေးပေါ်လာပြီးတော့ကျွန်တော်တို့ရဲ့ဒုစရအဖြစ်ဒီကိုပယ်ရှားဖြစ်တယ်ဆိုတဲ့အချက်ကအလုံးပဲအရေးကြီးတာ။နော်။ကိုလိုသဲဝါဒစာအခန်းကြီး1အငယ်14ကိုလိုသဲဝါဒစာအခန်းကြီး1အငယ်14လိုက်စပါ။ဖူသားတော်ဤဖူသားတော်ဤအသွေးအားဖြင့်အသွေးအားဖြင့်အပြစ်လွတ်တော်မူခြင်းဒီဟုသောဖြစ်တော်မူခြင်းဒီဟုသောယေရှုတော်မူခြင်းယေရှုတော်မူခြင်းယေရှုကိုယေရှုကိုမာထန်ရသည်မာထန်ရသည်ယေရှုမဲဖုသားတော်ဤဖုသားတော်ဤသူအားဖြင့်သူအားဖြင့်ယေရှုတော်မူခြင်းဒီဟုသောယေရှုတော်မူခြင်းဒီဟုသောယေရှုတော်မူခြင်းယေရှုကိုယေရှုတော်မူခြင်းယေရှုကိုမာထန်ရသည်မာထန်ရသည်ဘုရားသခင်တပါးတော်သားတော်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်အပြစ်လွတ်တော်မူခြင်းဆိုတဲ့ယွင်းလွတ်တော်မူခြင်းကိုခံရတယ်။အဲ့ဒါကျွန်တော်တို့ပဲကျေးဇူးတော်ပဲဖြစ်ပါတယ်။ကျွန်တော်ရဲ့လောကကြောင်းဒီယွင်းလွတ်ခြင်းခံရတာလားဟုတ်လားမဟုတ်ဘူးနော်ဒီအရာကိုကျွန်တော်တို့တွေနော်နားလည်ဖို့အလိုအရေးကြီးပါတယ်။မိမိရဲ့လောကကြောင်းမိမိရဲ့စိတ်ကြံမှုကြောင့်မိမိရဲ့ကြိုးစားမှုကြောင့်ကြောင်မိမိရဲ့ဆောက်တည်ခြင်းကြောင်ရွေးလုပ်ခြင်းကြီးစုကိုခံရတာမဟုတ်ပဲသခင်ဘုတော်ရဲ့သွေးတော်နဲ့ရွေးလုပ်ခြင်းကြောင့်တည်းရွေးလုပ်ခြင်းကြီးစုကိုခံရခြင်းဖြစ်တယ်တကယ်ကိုကျွန်တော်တို့တွေမိမိရဲ့ကိုယ်ပိုင်စိတ်ကြံစူးစမ်းအားထုတ်မှုတွေနဲ့ရွေးလုပ်ခြင်းခံရတဲ့ကိစ္စချင်းရောက်တဲ့ကောင်းတဲ့တိုင်းရောက်ရောက်တဲ့ဆိုရင်သခင်ဘုတော်ဒီလောကကိုကြွလာစားတောင်းရှိတာပြန်စင်လာကြည့်ပါပြန်စင်တာဆိုတော့အဲ့အရာမျိုးကြီးပါလေဒီအရာတွေဟာကျောင်းကျသူခရစ်ယာန်တွေရဲ့စိတ်ထဲမှာเนาะဒီဆွေဝေဆွေဖြစ်နေကြပါလေဖခင်ကိုတန်ကြောက်လို့လာကြည့်ကြောင်းရပဲဖြစ်ပါလေငါစူးစမ်းမယ်ငါမှကြည့်တယ်ငါမှလုပ်မယ်เนาะငါပါပြီးကြင့်တယ်ငါကြည့်ချင်တယ်စူးစမ်းမယ်အခုတော့ပြင်းမယ်ကောင်းမှုကုသိုလ်ပြုမယ်ငါပါတော့ကြည့်ချင်စူးစမ်းတဲ့တရှင်းတော့တက်ဖြောင်းတဲ့တောင်းမှာဖြစ်မယ်ကိုယ်ကလုံးဝလာမှာဘောဆူတဲ့မနာဖရားပြီကျွန်တော်တို့ရဲ့အတ္တကဖြစ်တာဘုရားကဘယ်လိုအရေးကြီးမလဲဒီအရာရဲ့ရှိနေတဲ့ဆိုရင်ကျွန်တော်တို့တခေတ်ဘုတော်ကိုယုံကြည်နေတဲ့အရာကပြီးသွားလို့ယုံကြည်ခြင်းပေါ့
또모피드레스로서그것도기구독으로뿌야기욕지바래고도가베다나구기비바고난조사매스매다고대야마호바미미의고반치짠조사아토무비네게디치벤루마마냥특히쿨도의유이독치아피타네야저특히쿨도하유독대비가마벤루유독대래조사는묘네비독대미미로의ဒုစရာအဖြစ်များမှာပြုံးရဖို့အတွက်အသွေးတော်ပေါ်လာပြီးတော့ပြုံးလုပ်တယ်ပထမချက်တော့ဒုတိယချက်ကပါတယ်ဗျတခင်ဖြစ်တော့ကာဒန်ပေါ်မှာအတိခံချင်အပြင်ကျွန်တို့ရဲ့ဗီဇအတိတံပြီးတော့ကျွေးလုပ်တယ်ဒီကနေ့ကျွန်တော်တို့ပြီးနော်ဗီဇအတိတံပြီးတော့တခင်ဖြစ်တော့ကျွေးလုပ်တဲ့အချိန်အကြောင်းကိုကျွန်တော်တို့လေ့လာကြမှာဖြစ်ပါဗီဇအတိတ်တည်းပြီးတော့နော်ယူရုပ်ကကဲနေချင်းကြောင့်လေ့လာကြတယ်ဒီညာတရားအလုံးအယူကြည့်ပါလေကျွန်တော်တို့ဒီဒီညာကိုကျွန်တော်နားမလည်ပုံနဲ့ယုံကြည်သူရဲ့အတ္တမှာဘယ်လိုမှကိုကျွန်တော်တို့ဒီတကယ်တမ်းဘုရားသခင်အလိုရှိတဲ့ဝိညာဉ်အတ္တမှာမရှင်းတတ်နိုင်ဘူးဒီညာကိုကျွန်တော်ရှေ့ရှင်းနေလို့ပြတ်ပြတ်သားသားတိတိကျကျနဲ့နဲ့ရှာရှာနားမပါပဲကျွန်တော်တို့ဘုရားဘုရားတန်တရားဝင်နေစဉ်တက်ပေါ်ပါလို့ဓမ္မမဟုတ်ပါဖြစ်နေလေဘုရားဘုရားတန်တရားအမြဲဝင်နေပြီးတော့မှကိုကိုကိုပဲเนาะအားကိုပြီးတော့ဘုရားကိုဘေးမှာထားပြီးတော့ဘုရားကိုအနောက်မှာထားပြီးတော့ကြိုးစားနေတဲ့ပဲကျွန်တော်တို့ဒီရှုံးနေတဲ့အတ္တမှာရှောင်တတ်ပြရဖြစ်တယ်ဒါကြောင့်ကျွန်တော်ဒီအချက်ကိုကျွန်တော်ကောင်းကြည့်ကြအောင်မယ်ကျွန်တော်တို့ယောမဝါဒစာအထာတိတ္တာနေပြီးတော့ရှစ်ကိုလေ့လာဖို့အတွက်အရေးကြီးပါတယ်။နော်။ကျွန်တော်တို့အိမ်ရောက်ပြန်တဲ့အခါမှာယောမအထာတိတ္တာနေရှစ်ကိုတော့ဖတ်ပါ။ဆိုတော့ယောမအထာတိတ္တာနေပြီးတော့ရှစ်တိလေ့လာတဲ့အရာမှာအပိုင်းနှစ်ပိုင်းရှိပါတယ်။ဘယ်နှစ်ပိုင်းရှိလဲ။နှစ်ပိုင်းရှိပါတယ်။အပိုင်းနှစ်ပိုင်းရှိပါတယ်။ပထမပိုင်းကကြတော့ကျွန်တော်တို့ရဲ့နော်ဒုစရတိကံဒီလိုပြုမြောက်ဖို့ပဲသခင်ဖတ်တော်ရဲ့အသွေးတော်သွန်တော်ဖြစ်နေဆိုတဲ့အကြောင်းအရာဖြစ်ပြီးတော့နော်ဒုတိယပိုင်းအကြောင်းတော့နော်ကျွန်တော်တို့ဟာနော်အဲ့ဒီအပြည့်ရဲ့တကူးကံဒီလိုပိစာတိကံဒီလိုအပြည့်တရားကံဒီလိုနော်ပြုမြောက်ဖို့ပဲသခင်ဖတ်တော်ရဲ့ကမ္ဘာပေါ်မှာအတည်ခံခြင်းလိုအပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့သိရမှာဖြစ်ပါတယ်ဒါကြောင့်မလို့ယောမအခန်းကြီးတိက္ကရှစ်ကိုလေ့လာတဲ့အခါမှာနော်ပထမပိုင်းကကျတော့အခန်းကြီးတိက္ကနေပြီးတော့၄မှာပထမပိုင်းဖြစ်တယ်တိက္ကနေ၄မှာအကြောင်းကြောင့်ဖြစ်ပြီးတော့ဒုစရအပြည့်အကြောင်းကိုပြောပေးမယ်နော်ဒုတိယပိုင်းဖြစ်တဲ့အခန်းကြီး၅မှာတော့ရှိကြတယ်ပါလေဗီဇအပြည့်လို့ပြောတယ်နော်ဒီအပြည့်တရားအကြောင်းကိုပြောမှာဖြစ်ပါတယ်ကျွန်တော်တို့အခန်းကြီးတိက္ကနေပြီးတော့၄ကိုကျွန်တော်လေ့လာတဲ့အခါမှာဒုစရအဖြစ်အကြောင်းမပြရဘူး။ဒုစရအဖြစ်တော့ကျွန်တော်တွေ့တဲ့အခါမှာတခင်ကတော့ရဲ့တွေးတော့အဖြစ်ကျွန်တော်တို့ရဲ့ဒုစရအဖြစ်ကောင်းသူဟာဘာဖြစ်။ကန့်ရှင်းစင်ပြီ။မိမိတို့ရဲ့ဒုစရအဖြစ်ကလွတ်မြောက်သွားပြီ။တခင်ကတော့ရဲ့တွေးတော့အဖြစ်တယ်ဆိုတဲ့အကြောင်းကိုပြရမယ်။အခါကြီးမာမနေလို့ရှိကိုလိုက်လာတဲ့အခါမှာလူရဲ့အထဲမှာရှိတဲ့ဒုစရအဖြစ်ကျုပ်ကိုယ်ကတုံးအားပေးနေတဲ့ဗီဇအပြစ်အပြစ်တရားမှပြီးတော့ကျွန်တော်တို့လုံမြောက်ဖို့အတွက်တခင်ခွတ်တော်ဟာကာဘန်ပေါ်မှာအတည်ခံရမယ်ဆိုတဲ့အကြောင်းကိုတွေ့ရမယ်အချက်တစ်ချက်ရှိလဲနှစ်ချက်ဖြစ်ပါမယ်အပြစ်အမျိုးသားတွေလည်းဖြစ်ပြီလေဒုစရဖြစ်တဲ့ဗီဇအပြစ်ဒုစရအဖြစ်နဲ့ဗီဇအဖြစ်အပြစ်အမျိုးသားတစ်မျိုးရှိတယ်လို့ပဲတခေခွန်တော်ရဲ့ရွေးတော့ကဲ့ချင်းကလည်းဘယ်လိုရှိနေလဲနှစ်မျိုးရှိပြီပါလေနှစ်မျိုးရှိပါတယ်ဒုစရအဖြစ်ကလည်းတို့ပြောင်းဖို့အတွက်တခေခွန်တော်ဟာဘာနဲ့ရွေးတော့ကဲ့ချင်းတဲ့အသွေးတော်နဲ့ရွေးတော့ကဲ့ချင်းတဲ့ဒုစရအဖြစ်ကိုပြုစီတဲ့အသွေးမှာတွန်းအားပေးတဲ့ဗီဇအဖြစ်တတိယအဖြစ်အဖြစ်တရားကလည်းတို့ပြောင်းဖို့အတွက်တခင်ဖတ်တော်ဟာကာရမှာအတိအဆန်းကဲ့သို့ခဲ့ရတယ်ဆိုတဲ့အချက်တစ်ချက်ဒါအလုံးအကြီးကြီးပါတယ်ဟုတ်ကျွန်တော်တို့ယောမဘာဝရစာအခန်းကြီး9ရဲ့စ
ရောမဝါဒစာအခန်းကြီး9အငယ်7အတိတ်တရားသည်တယောက်သောသူအားဖြင့်ဤလောကကိုပြည်၍အတိတ်တရားအားဖြင့်ဒီချင်းတရားဝင်နေလူအပေါင်းတို့သည်အတိတ်ရှိသောကြောင့်ခြင်းချင်းတို့ရောက်လာကြ၏ဒါပဲဆိုလေအပြစ်တရားကြီးတရားတော်ကိုအားဖြင့်တရားတော်ကိုအားဖြင့်ဒီလောကကိုဝင်၍အပြစ်တရားအားဖြင့်တရားအားဖြင့်ဒီချင်းတရားဝင်နေသည်ဒီချင်းတရားဝင်၍လူပေါင်းတို့သည်လူပေါင်းတို့သည်အပြစ်ရှိသောကြောင့်အပြစ်ရှိသောကြောင့်ဒီချင်းတို့ရောက်ရကြ၏ဒီချင်းတို့ရောက်ရကြ၏ယောဘအခန်းကြီး9ငယ်19တရားတော်ကိုသည်နာမထောက်သောအပြစ်လူများတို့သည်အပြစ်ကြောက်ပြီးနေသည်တင်တော်သူဘသူလဲအာဒံအာဒံဟာဘုရားသခင်စကားကိုနားမထောက်တဲ့အတွက်ကြောင့်အာဒံရဲ့သာသမီကျွန်တော်ကျွန်တော်ပြန်စီရပါဖြစ်တယ်လေအပြစ်ကိုကြောက်နေတယ်ဘယ်ကောင်လဲကျွန်တော်တို့အပြစ်ရဲ့ဝေးသွားတာလေဆိုတဲ့ကဘာဖြစ်လဲပိစာအေးပိစာအေးဟုတ်နော်ဝိပွန်းလာတဲ့ကကျွန်တော်ကဘာပါလာလဲပိစာအေးပါလာတယ်ပိစာအေးပါလာတဲ့အတွက်ကြောင့်အပြစ်ရှိတဲ့ပိစာဟာဘာလို့မလဲအပြစ်ကိုလုံမှာပေါ့ဟုတ်လားနော်အပြစ်ကိုလုံမှာပေါ့ဆိုတော့ကျွန်တော်တို့ဟုတ်ပြီဒုစရိုက်ကြီးနဲ့ပိစာအေးကျွန်တော်ကမှန်းလေအခုကျွန်တော်တို့ကြည့်နေတာကဘာဖြစ်လဲပိစာအေးပိစာအေးကတခင်ဖြစ်တော့ဟာယူရောက်ပြည့်တဲ့အကြောင်းကျွန်တော်တို့သိတာကြ။ကျွန်တော်တို့ဒီဗီဇအပြစ်ဆိုတဲ့အပြစ်တရားနာနေပြီးတော့ကျွန်တော်တို့လွတ်မြောက်ဖို့အတွက်တခင်ခွတ်တော်ဟာနော်ဘယ်လိုလုပ်ဆောင်တယ်လဲဆိုတာကိုကျွန်တော်တို့မကြည့်ခင်ပါ။ကျွန်တော်တို့ယောမဝါဒစာယောမဝါဒစာအခန်းကြီး3အငယ်10အခန်းကြီး3အငယ်10ကျမ်းစာမှာဒီကောင်ထောက်မှတ်တော်သူရှိတယောက်ယောက်ရှိကျမ်းစာမှာလည်းထောက်မှတ်တော်သူရှိလားရှိလားမရှိဘူးတယောက်များမရှိဘူးဒါကိုကျွန်တော်ကလည်းရမယ်နော်ထောက်မှတ်တော်သူတယောက်များမရှိဘူးမရှိဘူး Now ယောမအခန်းကြီး3အငယ်20ပြည့်တရားအောက်ဖြင့်ပြည့်တရားရဲ့အချင်းအောက်ဖြင့်ဘုရားသခင်ရှိတော်၌အဘယ်သူမှဖြတ်မှတ်ရတော့မရောက်ပါဘူးပြည့်တရားရဲ့အချင်းအောက်ဖြင့်ဘုရားသခင်ရှိတော်၌အဘယ်သူမှဖြတ်မှတ်ရတော့မရောက်ပါဘူးပြည့်တရားကိုကျွန်တော်ကျင့်နေလို့ဘယ်သူမှပြားတည်းရရှိတော့ပါဖြတ်မှတ်ကြည့်လို့မရဘူးယောဟန်အခန်းကြီး6အငယ်23ယောဟန်အခန်းကြီး6အငယ်23အတိတ်တရားရခတာသိချင်ပြီကျွန်တော်တို့ပြည့်ညတ်တရားကိုကျွန်တော်မကြည့်နိုင်တဲ့အခါမှာကျွန်တော်တို့ကဘယ်ထဲမှာရှိတယ်လဲအတိတ်တရားအထက်မှာမရှိဘူးလားအတိတ်တရားအထက်မှာရှိတယ်ဆိုတော့အဲ့ဒီအပြည့်ရအခါပါလေလေသိချင်တယ်။ပြည့်ရတရားကိုကျွန်တော်မကျင့်နိုင်တဲ့အတွက်ကြောင့်လို့ကျွန်တော်ဟာဘာဖြစ်လဲအပြည့်တရားရအောက်မှာပဲရှိတယ်။အဲ့ဒီအပြည့်တရားရအောက်မှာရှိသူဟာအပြည့်ရအဖို့ခဖြစ်တယ်။သိချင်ကိုခံရမယ်။ပြည့်ရတရားအပြည့်အဘယ်တောက်ကြည့်ကျွန်တော်မရောက်။ဘုရားတခင်ရှိမှဘယ်သူခါမှမဖြတ်နိုင်ဘူး။ဘယ်သူခါမှမဖြတ်နိုင်ဘူး။အဲ့ဒီမှာကျွန်တော်တို့အတွက်ပြဿနာဖြစ်ပါတယ်ပြဿနာတချို့လူကအတိတ်တရားဟောက်တာနေပြီးတော့လွတ်မြောက်ဖို့အတွက်အရာတွေစူးစမ်းကြတယ်မိမိရဲ့ကြည်ကြံမှုနဲ့စူးစမ်းအားမှုတွေနဲ့အမှုဒါနတွေနဲ့ကောင်းမှုကုသိုလ်တွေနဲ့ကြည်ညာတရားဟောက်တာလွတ်မြောက်ဖို့အတွက်ပုံစံအမျိုးမျိုးနဲ့စူးစမ်းကြတာဘယ်မဲ့ဘယ်လိုမှမထုတ်ရမှာဒါတမန်ကျမ်းစာကပြောတဲ့အမှန်တရားဖြစ်ပါ
ဘာဖြစ်လို့လဲမိမိဟာအပြစ်ကိုလုပ်ပြီးဖြစ်စီမလုပ်ပြီးဖြစ်စီအပြစ်တရားနဲ့ဝိပါဒပြီးအပြစ်တရားအောင်လည်းရှိတယ်တချို့ကပြောကြတယ်ကျွန်တော်ကျမဘာအပြစ်မှမလုပ်ပါဘူးဘာအပြစ်မှမလုပ်တဲ့အတွက်ကြောင့်ကျွန်တော်ဒီကျမဒီကောင်းကင်နိုင်ငံကြောက်မှာပဲမိမိကိုယ်တိုင်ဒုစရအဖြစ်ကိုမလုပ်ဘူးလို့ပဲထားလိုက်တော့ဘာရှိတယ်လဲဒုစရအဖြစ်ရှိတယ်အခွေးဆိုတဲ့ရာကတ်တတ်တယ်အဲ့ဒီခွေးရတာဘာကတ်လို့ခွေးဘယ်လိုဒီတရားသူကမကတ်တတ်လို့သူ့ကိုခွေးမဟုတ်ဘူးလို့ပြောရမှာမရဘူးခွေးရခွေးပဲနော်ငါ့တော့ငါ့တော့ပေါ်မှာတစ်ခါချိုးနေလို့သူမပြန်တော့ဘူး။ကွာကွာပြီတာ။အဲ့ဒီကောင်အဲ့ဒီကောင်ပြန်မဟုတ်ဘူး။သူကမပြန်တော့ဘူး။ညက်မဟုတ်တော့ရမလား။မရဘူး။ညက်ဟာညက်ပဲ။ဘာဖြစ်လို့လဲ။ညက်ဆိုတဲ့เนาะအမျိုးအစားဘီဆတာနေပြီးတော့ဝေးပါလာတဲ့အတွက်ကြောင့်ညက်ဟာညက်ပဲဖြစ်ပါလေ။ဒီချင်းလူတယောက်ကျွန်တော်တို့ရဲ့ဒီအတင်တော်ကြီးတက်မှာလာမွေးပါလေ။သူချင်းစကားတလုံးမှမတတ်ဘူး။အင်းစကားကိုပြောတော့တယ်။ဒါနဲ့သူကကျွန်တော်ချင်းဟုတ်ပါဘူး။ခရီးလို့ပြောပြရမလား။မရဘူး။ချင်းဟာချင်းပဲဖြစ်ပါတယ်။သူချင်းစကားပြောတတ်တဲ့ဖြစ်စေမပြောတတ်တဲ့ဖြစ်စေချင်းဟာချင်းပဲဖြစ်ပါတယ်။ဘာဖြစ်လို့လဲ။မွေးပွားတာကတည်းကချင်းလူမျိုးဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒီရာဘာနဲ့ဆက်တယ်မွေးပွားချင်းနဲ့ကျွန်တော်တို့မိပါလာတဲ့ကဘာလို့မိပါလာတယ်လဲ။အဲအာဏာစီမရတဲ့အပြည့်ပြီးစားနေမိပါလာတယ်။ဒါကြောင့်ကျွန်တော်တို့အပြစ်ကိုကိုယ်တိုင်ကိုယ်တိုင်လုပ်ဒီဖြစ်စေမလုပ်ဒီဖြစ်စေကောင်းမှုကုသိုလ်တွေပြုဒီဖြစ်စေမပြုဒီဖြစ်စေဘာပဲဖြစ်ဖြစ်အပြစ်ပါဟာအပြစ်ပါပဲဖြစ်တယ်။ဆိုတော့မိမိရဲ့အဲမှာရှိတဲ့အပြစ်တရားပြီးစားအပြစ်ဟာမိမိကိုဒုက္ခပေးလာ။အဲ့ဒီအကြောင်းကဘယ်လိုလဲဆိုရင်ကြည့်တယ်ဘုရားဘုရားအဲ့ဒါတခိခွတ်တော်ကံတော်ပါလေလုံးဆောင်ပြရတာဒါကြောင့်တခိခွတ်ရဲ့လုံးဆောင်ပြတဲ့အရာကိုလိတာကြည့်ကြအောင်ယောမအဝါဒစာအခန်းကြီး9ယောမအဝါဒစာအခန်းကြီး9အဲ့ဒါလိတာပြီးတော့လူကြီးကိုဖတ်ကြည့်ယောမအခန်းကြီး9အဲ့ဒီကံကြီးဟုတ်ပြီ။ဆိုတော့တယောက်ပတ်ပါ။တယောက်ပတ်ပါ။ယောမအဝါဒစာခန်းကြီးခုနှစ်ခန်းငယ်ပြမသည်။ဒုက္ခ၍အဘယ်သို့ပြောရမည်နည်း။ပြဉ္ညာတရား၌အပြစ်ရှိသလားအပြစ်မရှိနိုင်ရ။တို့ရရင်ပြဉ္ညာတရားအဖြစ်သလား။အပြစ်သဘောကိုငါသိရ၏။အဘယ်တော့ညီမူကလောဘစိတ်မရှိစေနဲ့ဟုပြည့်ညက်တရားမဆိုရင်လောဘသဘောကိုငါမသိကျွန်မအော်စားအခန်းခွနိတိကလူတိတိကလူတိ sorry ပြည့်ညက်တရားကိုသိတော်ကြီးကိုလို့ပြည့်ညက်တရားသည်လူကိုအသက်ထက်ဆုံးရတာပိုင်ရင်ကိုမသိကြတော့ဥပမာကနေရှိသောမိမသည်နေမသိမိတန်အောင်ပြည့်ညက်တရားအဖြစ်နေနိုင်ချီတော်ရရှိ၏နေသိခြင်းမူကားနေဝိညာဉ်လို့၏ထို့ကြောင့်မိမိနေမသိမိအခြားသောသူ၏မယားဖြစ်လျှင်မြောက်မထားသောမိမဟုခေါ်တိုင်းနေသိခြင်းမူကားထိုတရားနှင့်လွတ်ပြီးချီ၍အခြားသောသူ၏မယားဖြစ်တော်လေမြောက်မထားသောမိမဟုခေါ်စရာအကြောင်းမရှိထိုဤသူငါဤကိုယ်လုံးပင်တို့သည်အခြားသောသူသည်ဟူသောသိခြင်းမှပြန်ရှင်းတော်သောသူ၏မယားရှိ၏။ဖျားသခင်အလိုတော်နှင့်အညီတို့မှမိကြောင်းခရစ်တော်၏ကိုယ်ခန္ဓာအားဖြင့်ပင်၍ပြည့်ညက်တရားနှင့်ကွာခြား၏။ Okay, ဒီစပါ။အလုံးချခဲ့တယ်နော်။လင်းရှိသောမိမ္မာသည်လင်းမသိသည့်တန်အောင်ပြည့်ညက်တရားအားဖြင့်
လင်း၌ခြေနောက်ရဲ့ရှိသူနဲ့မှာမတည်မချင်းသူဟာအဲ့ဒီလင်းရဲ့မယားဖြစ်တယ်လင်းဒီလင်းဘုရားလင်းဖို့နဲ့လှုပ်ကြီးသူလင်းပြီးသွားဆိုလို့ရှင်ဟောအဲ့ဒီလင်းရဲ့မယားဖြစ်မလားဖြစ်တော့ဘူးအဲ့ဒီမှာပါလို့လေပညာတရားကိုပညာတရားကိုကျွန်တော်ကျွန်မတရားစီရဲ့လင်းရောက်ကြားဖြစ်တဲ့ခိုင်းနိုင်ခါတာဖြစ်တယ်အဲ့ဒါအရင်ကျွန်တော်ပညာတရားကိုကျွန်တော်ကျွန်မတရားစီရဲ့ဘာလို့လဲလင်းရောက်ကြားဖြစ်တဲ့ခိုင်းနိုင်ခါတယ်ဆိုတော့ဒီခုကျွန်တော်တို့တတ်မှတ်တယ်ပညာတရားဟာနော်ကျွန်တော်ကျွန်မတို့ရဲ့လင်းရောက်ကြားဖြစ်လင်းဖြစ်တယ်ပညာတရားဆိုတာဘာလဲဒီပညာတရားဘယ်ကလာတယ်ပညာစေပါကျွန်တော်တည်တိတ္တံစေကျွန်တော်အလုံးမရဘူးလားအလုံးရတယ်ဟုတ်ပြီဒီပညာတော်စေပါကိုဘယ်သူကပေးလဲဘုရားသခင်ရှိဘုရားသခင်ရှိကပညာတော်စေပါလားဆိုတော့ပညာတော်စေပါပညာတရားကိုကျွန်တော်တို့နားလည်ဖို့ဆိုရင်ဒီပညာတရားပညာတော်စေပါကိုပေးတယ်ဘုရားသခင်အရင်ကလာပေါ်လို့ဘုရားသခင်ကပြောတယ်ဘုရားသခင်ကအနန္တဘာရာကောင်းတဲ့တော်ဘုရားရှိဖြစ်တယ်ဘုရားသခင်ကအနန္တဘာရာတန်ရှင်တော်ဘုရားဖြစ်တယ်ဘုရားသခင်ကအနန္တဘာရာထမ်းတဲ့တော်ဘုရားဖြစ်တယ်ဆိုတော့ဘုရားသခင်ကောင်းမြတ်ခြင်းတန်ရှင်ခြင်းထမ်းမြတ်ခြင်းအကုန်လုံးပါလိမ့်တယ်အနန္တဘာရာဖြစ်နေတယ်အနန္တအနန္တဘာဝတည်းဘုရားတည်းအနန္တဘာဝကောင်းရတဲ့ဘုရားအနန္တဘာဝတန်ရှင်တဲ့ဘုရားအနန္တဘာဝပြတ်မှတ်တဲ့ဘုရားသခင်ကနေပြောပြီးတဲ့ပညာတော်ဟာလည်းပဲဗာပညာတော်လည်းအနန္တဘာဝကကြည့်ကြရအောင်လေပညာတော်ဖြစ်တယ်ဒါပေမဲ့ဒီအနန္တဘာဝဘုရားသခင်ကနေပြီးတဲ့အနန္တဘာဝကြည့်ရမယ်ပညာတော်ကိုကြည့်ရမယ်ပုဂ္ဂိုလ်ကိုကြည့်လိုက်တယ်ကျွန်တော်ကျမတို့ကြည့်လိုက်တဲ့အခါမှာလူဟာအတိုင်းအတာနဲ့ပဲလောက်ဆောင်နိုင်တဲ့သူဖြစ်တယ်အဆုံးဆုံးကြည့်အနန္တဘာဝလောက်ဆောင်နိုင်သလားမလောက်ဆောင်နိုင်ဆိုတော့ဒီအရာကတော့ဖြစ်တာအခုမှဆိုကြပါဦးကျွန်တော်တို့အမိခုခုနဲ့ခုနဲ့လေဒါပထမလေးကမှကျွန်တော်တို့ကြိုးစားပြီးခုတဲ့အခါမှာချောက်ပြီးအမြင့်ကြီးကုန်နိုင်တယ်။နောက်တော့တော့ဆက်ကြိုးစားတဲ့အခါမှာဆယ်ပြည့်အမြင့်ကိုရောက်လာတယ်။နောက်တော့တော့လာဆက်တက်ပြီ။အဲကျွန်တော်တို့တုံးနေတော့လေကျွန်တော်ရောက်ရောဆက်မောင်းပြီးတော့ကျွန်တော်ခုန်နိုင်တယ်လို့ဆိုပါစို့။နောက်တော့ထပ်ပြီးတော့ဘယ်လိုပဲကြိုးစားကြိုးစားဘယ်လိုပဲ practice လုပ်လို့ဘယ်လိုမှမဖြစ်ခဲ့ချင်းစင်းစင်းအချိန်ပလောက်ပြီးကြိုးစားကြိုးစားကြာပြီလားအရာတော့ဆက်မပြီးပါလို့ပါတယ်တက်တယ်ဒီတက်တယ်အဲ့ဒီအရာကဘာလို့ပြောရလဲကျွန်တော်လူတွေကလုံနိုင်တယ်ဆိုတဲ့အရာပါလေအတိုင်းအတာနဲ့ပဲရှိတယ် limit limit အတိုင်းအတာနဲ့ပဲရှိတယ်အစိုးဆုံးကြည့်အနန္တဘာဝလုံနိုင်တာရှိလားမရှိဘူးမရှိဘူးပြာတိပေးတဲ့ပြည့်တော်ဟာအနန္တဘာဝကြည့်ရမှာပြည့်တော်ဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဘုရားသခင်ရဲ့စံချင်းစံညုံအပေါ်မှာမူတည်ပြီးတော့ပြီးထားတဲ့အတွက်ကြောင့်လို့ဘုရားသခင်ရဲ့စံချင်းစံညုံနဲ့ဖြစ်တည်နေတဲ့ပြည့်တော်ကိုလူဟာကြည့်ရမယ်ဆိုတဲ့အခါမှာလည်းပြောကြည့်တယ်အနန္တဘာဝကြည့်ရမှာဖြစ်တယ်။အဲ့ဒီအခါကျတော့လူဟာဘာဖြစ်လဲ။ဘယ်တော့မှကြည့်ကြည့်ဘယ်တော့မှကြိုးစားကြိုးစားမရနိုင်ဘူးဆိုတာကိုလူဟာသိတာ။အဲ့ဒီမှာပညာတရားဆိုတာအဲ့ဒါပဲပညာတရားဟာပညာတော်ကဘာကိုနော်ဘာဘယ်သူ့ထံကိုပို့ဆောင်ပေးတယ်လဲဆိုရင်ဘုရားသခင်ကပို့ဆောင်ပေးနေတာဟုတ်ပြီနော်ဘုရားသခင်ကပို့ပေးနေတာဒါပေမဲ့ဘုရားသခင်ကပို့ပေးနေတဲ့အဲ့ဒီပညာတရားကိုကျွန်တော်ကအပြည့်အဝမကြည့်နိုင်တဲ့အခါမှာမိမိရဲ့လင်ကြောင့်ကြောင့်ဖြစ်တဲ့ပညာတရားကနေပြီးတော့မိမိကိုအမြဲတမ်းအပိတ္တိနေတယ်ဝိပန်နေတယ်ရ
ဆုံးချကျွန်တော်တို့ဘလောက်ပဲကြည်ကြံစူးစမ်းစူးစမ်းဘလောက်ပဲအားလုံးအထုအလဲငယ်တော့အပြစ်ကိုသွားလုပ်ရတဲ့အခါမှာတော့ဘာဖြစ်လဲအဲ့ဒီရအပြစ်ပဲဖြစ်တဲ့အခါကျတော့ဒီပညာတရားတွေတော့လက်မခံဘူးပညာတရားဘာလို့လဲဆိုတော့မိဟာစူးစမ်းကြည့်တယ်မင်းကျိုးစားတော့မှန်တယ်ဒါပေမဲ့လည်းမင်းမှာအပြစ်ရှိတယ်အပြစ်ရှိတယ်ဆိုတော့ဆက်ပြောလို့မယ်ငါဘသူ့ကမှနော်ငါအမုန်းတရားမှတော့ဘသူ့ကမှမဟုတ်အလုံးကမိတ္တာထားမယ်ဘုရားတိပညာတော့ချိဆောင်မယ်ဆိုပညာတော့ရန်သူကတော့ချိဆောင်မယ်ဆိုပညာတော့ဒါနဲ့ဘာဖြစ်လဲကျိုးစားပြီးတော့အဲ့ပညာတရားပဲကြည့်ကြတယ်ဘသူ့ကမှနော်မမောအလုံးမိတာထားမယ်။ဒါပေမဲ့ကျိုးစားနေတဲ့မိမိမခံနိုင်တဲ့အခါမှာစိတ်ထဲမှာနည်းနည်းတော့ပြတ်သွားတယ်။ဘောကနေချက်ချင်းနဲ့အာမရောဖြစ်သွားတယ်ဆိုချက်ချင်းကိုစိတ်ကိုပြန်ပြီး။ဒါပေမဲ့ဘာဖြစ်လဲ။ပညာတရားပါလို့လေ။မင်းကုနာပါလို့ပါလေ။ဘောကဖြစ်ပြီးဖြစ်သွားတယ်အမောစိတ်ဝင်သွားတာလို့ဝေသိမှုဘဝကိမှာဖြစ်လေဒေါသနဲ့တည်းထွက်လာတာလေတိညာပြပါတော့လေမရဘူးမင်းဘုရားသခင်စံချေစံညွတ်အတိုင်းရှိတဲ့အနန္တဘာဝအမှုအပွားတဲ့ဘာဝပါလေမကြင်ကြင်ရမယ်ဆိုတဲ့တိညာတော့မကြင်နိုင်ဘူးဆိုပြီးတော့ဘာဖြစ်လဲတိညာတရားရဲ့အရှိမလူဟာအဲ့ဘာဖြစ်လဲအပြစ်တွေထင်ရှားတယ်အဲ့ဒီအချိန်မှာလူဟာဘာဖြစ်လဲအဲ့ဒီတိညာတရားကိုနော်မိမိရဲ့ခင်ပေါ်တဲ့မိမိရဲ့လေကြောင်းချပြီးယူထားတဲ့အခါတိုင်းမိမိရဲ့လေကြောင်းချဆိုတဲ့ပညာတရားကမိမိကိုအမြဲတမ်းဖြစ်တယ်လေအဖြစ်နေတယ်လေအဲ့ဒီအခါမှာကျွန်တော်တို့ဟာမိမိရဲ့လေကြောင်းချဖြစ်တဲ့ပညာတရားရဲ့လက်ထဲကနေတော့လွတ်ချတာဘာဖြစ်လို့လဲဒီပညာတရားဆိုတဲ့လေကြောင်းချကိုယူထားတဲ့ကတော့ပလို့သူဟာမိမိကိုအမြဲတမ်းအဖြစ်ရှိပေါ်တဲ့ဖြစ်တယ်လို့ပြောတယ်အပြည့်ရှိတဲ့စိတ်တော့ကြောင့်တော့ဒီရဲ့အခါပါဖြစ်လေဒီချင်းနဲ့ဒီချင်းနဲ့ဘာဝတိချင်းဘာဝတိချင်းဖြစ်ဆိုတဲ့ခါကျအဲ့ဒီချင်းဆိုတဲ့အရာကိုမခံရဖို့ပဲပြည့်ရတဲ့အမှုကြည့်တယ်ကြည့်ပြီးမဲ့လည်းဘယ်လိုမှဖြစ်ဖြစ်ပါဖြစ်လေအမြဲတမ်းအပြည့်ရှိတယ်လို့ပဲအစွတ်ဆွဲအပြည့်တင်ဝိပန်းချင်းခံရတယ်အဲ့ဒီတော့ဒီပြည့်ရတဲ့အရာတွေကလွတ်ချင်းဒီချင်းကဘုရားတိရဲ့တပါးကိုထားတော့လူစားဒီအဖြစ်ကိုခံကျွန်တော်တို့ဘာခေါ်လဲ။သင်ဟာသင်ချင်းကနေပြောလွတ်မြောက်ချင်သလား။လွတ်မြောက်ချင်တယ်။သင်ချင်းကလွတ်မြောက်ချင်လို့ပဲပြည့်ညတ်ပြားနဲ့ချင်နေပါလေ။မှန်တယ်မင်းပြည့်ရောက်ချင်ချင်နိုင်လားမချင်နိုင်ဘူး။မင်းပြည့်ညတ်ပြားနဲ့ချင်နေတဲ့ကာလပတ်လုံးမင်းဟာအမြဲတမ်းအပြစ်ရှိသွားသူဖြစ်တယ်ဆိုတဲ့အကြောင်းဘုရားတိရဲ့အရှိမစာတန်ရဲ့ဝိမာန်ရှောက်ချခြင်းခံရတယ်ဆိုတော့ဘယ်ပြညာတရားကိုမခွာလိုက်ပါလားပြညာတရားဆိုပြညာတရားကြောင့်မယူတော့နဲ့မဟုတ်ယူပါမဟုတ်ယူပါဆိုတော့တခင်ဘုရားတာပြောတန်းနာတယ်အဲ့ဒီခါမှာကျွန်တော်တို့အတွက်ပြဿနာပါတဲ့ဘာလဲဆိုတော့ကျွန်တော်ကျမတို့ကပြောလို့ရတယ်ပြည့်ညက်တရားဆိုတဲ့နေကိုယူထားတဲ့အခါမှာဟုတ်ကဲ့မိမိရဲ့နေရောက်ကြာမတည်မချင်းမိမိဒီပါဖြစ်လေဒီပြည့်ညက်တရားဆိုတဲ့နေမရဖြစ်တယ်မရဖြစ်တယ်အဲ့ဒီခါမှာဖြစ်တယ်ဆိုတော့မိမိရဲ့ပြည့်ညက်တရားဆိုတဲ့နေရောက်ကြာဘယ်တော့မှမပဲမတည်နိုင်ဘူးဘယ်တော့မှမတည်နိုင်ဘူးအဲ့ဒီခါကျမဖြစ်လေလေတည်တည်လေမတည်ဘူးတရားလေမရပြရပါဘောဟုတ်လားအဲ့ဒီကကြတော့မိမိဆိုတဲ့ပညာเนาะမရเนาะပညာတရားရဲ့မရမိမိကမဖြစ်အောင်လေသိရတော့ပါသိရပါမိမိသိတဲ့အခါကျတော့ပညာတရားရဲ့ခြေတော်မှုအောက်ကနေလွတ်ရပါဒီတဲ့အခါမှာဟုတ်ပြီနော်လွတ်ရပါအဲ့ဒီကဘယ်ကိုဘာပြောလဲငါအနောက်ကိုတိုက်ခဲမိဟာငါနဲ့ကိုတိုက်ပြီပါမိဃာနဲ့တိုက်တယ်ပါမိဃာနဲ့တိုက်တယ်ဒီဆိုရဲမင်းဟာမင်းရဲ့လေတော့ကြောင့်ပြည့်တဲ့တရားလက်ထက်ကနေတော့လွတ်မြောက်သွားပြီ
အဲ့ဒီခါမှာကျွန်တော်တို့ဟာပါဖြစ်လေသခင်ခရစ်တော်ရဲ့တော့အထက်သူကိုရောက်သွားတာကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးကိုသခင်ခရစ်တော်ရဲ့ခန္ဓာကိုယ်အထက်မှာထည့်လိုက်တာကျွန်တော်တို့ရဲ့စိတ်ကိုသခင်ခရစ်တော်ရဲ့စိတ်ထဲမှာထည့်လိုက်တာကျွန်တော်တို့ရဲ့ဝိညာဉ်ကိုသခင်ခရစ်တော်ရဲ့ဝိညာဉ်ထဲမှာထည့်လိုက်တာဒါဆိုဟေရှာယအခန်းကြီး50ကိုကြည့်ကြအောင်ဧရှာယကံကြီး53အငယ်မှာအလုံးစင်တဲ့လူဖြစ်တဲ့မာတွိအတက်ချင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်ပြီးသူခံရသောပြန်ချက်အဖြစ်မာတို့သည်အနာပြောင်းရဲ့ရှိကြ၏ဧရှာယ53အငယ်6ထာဝရဘုရားသည်ခန့်သိမ်းသောမာတွိအပြစ်များကိုသူ့အပေါ်၌တင်တော်ပြီ။ဟော။ဘာလို့ဒါဖြစ်မှာ?ခတ်သိမ်းတော်မာတို့ဤအပြစ်များ။အဲ့ဒီမှာဘာပြောရလဲ?ခတ်သိမ်းတော်ခတ်သိမ်းတော်ဆိုတာလေအာလုံး။ကျွန်တော်ရဲ့အပြစ်အာလုံးကိုသူ့အပေါ်ထုတ်သူဆိုတာကလည်းခတ်သိမ်းတော်ခတ်တော်။ကျွန်တော်ကတော့တောင်းတနေတယ်။မာတို့ဒီပါ။မာတို့မိရဲ့နေရောက်ချာအပြစ်နဲ့ယူပါတော့လာတောင်းတနေတယ်။တခင်ခတ်တော်အဲ့ဒီတကယ်ဖြစ်တော့ပေါ်မှာကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုတင်လိုက်တယ်။မာတွိဒေတချင်းချတော့ဖြစ်စီပေါ်ဆုံးမှချင်သူ့အပေါ်တော့ရောက်နေပြီ။သူခံရတော့ပြန်ချက်အဖြစ်မာတို့ဒီအနာပြောက်ပြီးရှိကြတယ်။ဣရှာယအခန်းကြီး53အငယ်56ဆိုတော့ကျွန်တော်ပြောလို့ဒီတကယ်ဖြစ်တော့ရဲ့အနာကိုလိုက်သွားပြီ။အဲ့ဒီကမ္ဘာတစ်ခင်ခွတ်တော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုသူ့ရဲ့ခန္ဓာအထဲမှာဖြတ်တယ်ကျွန်တော်တို့ရဲ့စိတ်ကိုတစ်ခင်ခွတ်တော်ရဲ့စိတ်ထဲမှာဖြတ်တယ်ကျွန်တော်ရဲ့ဝိညာဉ်ကိုတစ်ခင်ခွတ်တော်ရဲ့ဝိညာဉ်ထဲမှာဖြတ်ပြီးတော့ဘယ်ကိုဖော်သွားသလဲဘယ်ကိုဖော်သွားတယ်ဘယ်ကိုဖော်သွားလဲကာဘာဝီတောင်ပေါ်သို့ခေါ်သွားတာဖြစ်တယ်ကာဘာဝီတောင်ပေါ်သို့ခေါ်သွားတာကာတောဘောခေါ်သွားတဲ့ခါမှာဘယ်အပေါ်တက်တယ်လဲကာရံပေါ်တက်တယ်ကာရံပေါ်တက်တယ်ဆိုတော့ကျွန်တော်ဟာကာရံတောဖြစ်ဖို့တခင်ခရစ်တော်နဲ့အတူစောင့်နေပြီတခင်ခရစ်တော်အားဖြင့်ရောက်တခင်ခရစ်တော်နဲ့ရောက်ကျွန်တော်ကာရံတောတက်တဲ့ခါမှာကိုယ်ပေါ်တော့တက်တာကျွန်တော်ကုဖာမှာကိုချီတော်နဲ့နှမ်းတက်တာပေါ့သူအဖြစ်လဲတခင်ဖြစ်သွားပြီဘယ်အထဲမှာလဲတခင်ဖြစ်တော်ရဲ့အထဲမှာတခင်ဖြစ်တော်ရဲ့အထဲမှာကျွန်တော်ခန္ဓာကိုယ်တခင်ဖြစ်တဲ့ခန္ဓာအထဲမှာကျွန်တော်စိတ်ဟာတခင်ဖြစ်တော်ရဲ့စိတ်အထဲမှာကျွန်တော်ရဲ့ဝိညာဉ်ဟာတခင်ဖြစ်တော်ရဲ့ဝိညာဉ်အထဲမှာကျွန်တော်ရှောက်လာဘယ်လိုရှောက်သွားလဲတခင်ဖြစ်တော်ရှောက်သွားတာတခင်ဖြစ်တော်ရှောက်သွားတာဒါနဲ့ကျွန်တော်ကတခင်ဖြစ်တော်ရဲ့အထဲမှာပါသွားတယ်ပါပါပြီးတဲ့ခါကျရင်ခွာသွားတယ်ကာဗရီတောင်ထိပ်ခေါ်သွားတယ်ကာဗရီတောင်ထိပ်မှာအဆုံးကလားမဟုတ်ဘူးပဲပေါ်ဆက်တက်တယ်ကာနံကိုဆက်တက်တယ်ကာနံကိုတက်သွားတဲ့အခါမှာလည်းကျွန်တော်တို့ဟာတခင်ဖြစ်တော်နဲ့ဒီမှာပြန်မရှိနေပြီလေကာဒိုင်အပေါ်မှာရှိနေပြီဖြစ်တယ်ရှိနေပြီဖြစ်တယ်ဟုတ်တယ်ဒါနဲ့တခင်ဖြစ်တော်ဘာလုပ်လဲမင်းမာနေဒုက္ခခံနေမာနေကိုအသိခံရမှာမိငါနေကိုသိတဲ့အခါကျမှပဲပြည့်တဲ့တရားဆိုရင်ပြည့်တဲ့လင်းရဲ့ချီမောင်မှုအောက်ကတုံ့တော့တော့မှဖြစ်တယ်။ဒါနဲ့ပါပြီလေကျွန်တော်တို့ကလည်းတခိဖတ်တော်ကိုယုံကြည်ခြင်းနဲ့เนาะတခိဖတ်တော်နဲ့ကာသာအပေါ်မှာအသိခံနေအသိခံဟောကျွန်တော်တို့တခိဖတ်တော်နဲ့ကာသာအပေါ်မှာအသိခံလိုက်တခင်ခွတ်တော်နဲ့သူအသေးခရတူဟာတခင်ခွတ်တော်နဲ့သူဒင်းကြမ်းမှာညှို့နှံခြင်းကိုခံရတယ်တခင်ခွတ်တော်နဲ့အတူတူပဲအတူတူပဲညှို့နှံခြင်းခံရတယ်နော်တခင်ခွတ်တော်ကသုံးရက်တော့ဒီမှာပြန်လည်ရှင်ပြန်ထားတော့တယ်တခင်ခွတ်တော်ပြန်ရှင်တဲ့အခါမှာတခင်ခွတ်တော်အတိခံပြီးတော့တခင်ခရစ်တော်နဲ့ပါတယ်လေရ
ရစေတော့ရှင်ပြန်ထောင်ရပြီဖြစ်တယ်တခင်ဖြစ်တော့အထားခဲ့သူမထားခဲ့သူကငါကားများတက်တက်ကနေပြီးတော့မဟုတ်ယူပါမဟုတ်မေ့ရောက်ကြအဖြစ်နဲ့ယူပါဆိုဖြစ်တော့တခင်ရပြီးတော့လာကန်တာဘာတွေလဲကဲတင်ချင်ပြီးဘုကဒီတိရတရားဆိုတဲ့လေယောင်ကြားရဲ့ချီမောင်မှုကနေပြုတ်ပြောင်းဖို့အတွက်လာကန်တာဆိုရင်ကတော့မိမိကလည်းပဲတိရတရားရဲ့ချီမောင်မှုကနေပြုတ်မိမိဟာပြုတ်ပြောင်းဖို့အရေးကြီးတယ်ဒါကြောင့်တခင်ကပဲအနောက်ကိုလိုက်သွားပြီတခင်ကတော့လည်းသိတယ်ဒီပြဉ္ညာတရားကိုသိနိုင်တယ်မသိနိုင်တဲ့အတွက်ကြောင့်ဘာဖြစ်ရမလဲလူပဲသိရမှာဖြစ်တယ်ဒါကြောင့်သခင်ဖတ်တော်ဟာလူကိုစားလာရောက်အတည်တယ်လူကိုစားလာရောက်အတည်တယ်သခင်ဖတ်တော်ကအဲ့လိုကိုစားပြီးလာရောက်အတည်တယ်ပြရမှာလူသည်သခင်ခရစ်တော်နဲ့အတူအတည်တယ်သခင်ဖတ်တော်နဲ့အတည်ခံရတဲ့အခါမှာသခင်ဖတ်တော်နဲ့ပြန်လဲပြီးတော့ရှင်းပြန်ထောက်ပြလာပြန်ရှင်းလာတဲ့အခါကျတော့ပြညာတရားဆိုတဲ့မိမိရဲ့လေယောင်ကြားမှာသူဟာဒီမားရဲ့မိမှကိုပြောလို့ရသလားသူဟာဒီမားရဲ့ဘယ်ရာတော့ပြောလို့ရသလားမနာဘာဖြစ်လို့လဲတည်ချင်းလိုက်ပြညာတရားနဲ့ပါဘာဖြစ်လဲကွာကွာဖြစ်တယ်ဆိုတော့တခိဖတ်တော့နဲ့ပြန်လဲရှင်းပြန်ထောက်တာပါဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီသူဟာတခိဖတ်တော့ရဲ့မယားဖြစ်သွားတယ်ဒီချိန်မှာကျွန်တော်တို့ကသခင်ခရစ်တော်ကိုပြန်လဲရှင်းတဲ့ဖတ်မှတ်ချိန်မှာပညာတရားချိန်အောင်ပြတာတော့ပွားတော့သခင်ခရစ်တော်ရဲ့ခွဲပါလို့မရတော့အတ္တတာမှာရှင်းတမ်းပြီးဖြစ်ပါဒါကြောင့်ဆိုဘာဖြစ်လဲကျွန်တော်တို့ရဲ့ဗီဇာအဖြစ်ဆိုတဲ့အဖြစ်ကျွန်တော်တို့ပညာတရားကျွန်တော်တို့ရဲ့အဖြစ်တရားဆိုတဲ့အဖြစ်ကလူမြောက်ဖို့တခင်ဖတ်တော်ဟာကာလတိုင်းမှာအတိခံကဲ့တင်ရခြင်းဖြစ်ပါတယ်။ဆိုတော့တခင်ဖတ်တော်ရဲ့ကဲ့တင်ခြင်းကဘယ်လိုဖြစ်နေလဲ။နှစ်မျိုးဖြစ်ပါတယ်။နှစ်မျိုးဖြစ်ပါတယ်။ပထမအကူစားပါတယ်။ဒုစရအတိခံလူမြောက်ဖို့အတွက်ဖတ်တော်တခင်ရဲ့သွေးတော်နဲ့ကဲ့တင်နေတယ်။ဒုတိယကျတော့ဗီဇာအတိခံလူမြောက်ဖို့အတွက်ကာလတိုင်းမှာအတိခံဖြစ်နေတယ်။ဆိုတဲ့အခါကျတော့လူမရှိတဲ့သွေးအပြည့်တော်ဝိညာဉ်အပြည့်တော်ကုစလုံးဟာတခိခတ်တော်ရဲ့သွေးတော်နဲ့တခိခတ်တော်ရဲ့ကာရမှာအသိခံခြင်းအောင်ပြတ်ပါတယ်လူမြောက်သွားဖြစ်ပါတယ်ဒီအချိန်မှာနော်ပညာတရားလူကိုဘယ်လိုမှချိန်တော်လို့မရဘူးချိန်တော်လို့မရဘူးအပြည့်ရှိတော်သူဖြစ်ပါတယ်လို့ဘုရားသခင်ရဲ့ရှေ့မှာသွားပြီးတော့အပြည့်ကြီးဆွတ်ဆွဲလို့မရဘူးအတိတရားရဲ့အခါတော့သိချင်းဖြစ်ပါတယ်ဆိုတဲ့အရာကိုပြောလို့မရဘူး။အခုကျွန်တော်ပါဖြစ်တယ်။တခင်ခရစ်တော်ရဲ့မယားဖြစ်သွားဖြစ်တဲ့အတွက်ကြောင့်မလို့။တခင်ခရစ်တော်ကအသက်ရှင်ဖို့ဖယားဖြစ်တဲ့အတွက်ကြောင့်မလို့။တခင်ခရစ်တော်နဲ့ဘောင်းတင်ဆက်ဆက်တဲ့သူအားလည်းပါဖြစ်သွားတယ်။အသက်ရှင်ဖို့ဖြစ်သွား။အတိတရားမှာဖြစ်တဲ့အပြစ်တရားမှမရှိဘူးအပြစ်ကိုလုပ်တဲ့သူဟာတည်ခြင်းဆိုတဲ့အကြောင်းခံရပြီးတော့တခင်ခရစ်တော်နဲ့ပေါင်းတဲ့ဆက်ဆံတဲ့သူဟာဘာကိုရောက်လဲ။ထာဝရတဲ့ဘုရားဖြစ်တယ်။ဒီကဖဲ့တော်ကြီးကျွန်တော်ဝိညာဉ်တဲ့ညမှာအနေနဲ့နားလည်ပါပြီလား။ရှင်းရှင်းလင်းလင်းနားလည်ပါပြီလား။ရှင်းပြီနော်။ရှင်းပြီနော်။ပြန်ထားရနော်။အဲ့တော့အလုပ်ကြီးစီပါတယ်အရာကြီးစီပါတယ်ကျွန်တော်တို့အခွင့်အရေးပါတယ်ခွင့်ရခွင့်ရကျုံကြည့်သူခွင့်ရပြောနေကြတယ်ဟုတ်ပြီခရစ်တော်တခင်ဘာဖြစ်လို့အသီးခံကယ်တင်ရတာလဲဆိုတဲ့အခါမှာကျွန်တော်တို့ဖြေဖို့အတွက်အဖြေမရှိခဲ့ကြဘူးနော်အဲ့တော့ကျွန်တော်တို့ကလည်းဖော်ဆောင်ရဟိုင်ပလက်ကြည့်ကြတယ်ဟောဘုရားတို့ရချစ်လို့ဟောဘုရားတခင်ကချစ်တာတော့အခုမှနော်ဟုတ်ကဲ့ကြည့်ကြပါလေဟုတ်လားပြားတကယ်ဘို့ချစ်လို့သူအသေးခံပြီးမှဟိုသူ့ရဲ့ချစ်ကိုပြတာတချို့အိလာမရှိတော့ဘူးလားပြားတကယ်နော်လာရောက်ပြီးတော့အသေးခံကယ်တင်ရတာကဘာကြောင့်လဲဆိုလို့ရှိရင်တော့လူရဲ့သွေးတန်ရှင်းစီပေါ်နေလူဒီပြည့်တဲ့တရားရဲ့နော်ချီနာမို့အောက်ကလူရောက်ပြီးတဲ့အခါမှာအတိတ်တရားရဲ့အခဖြစ်တယ်ပါလေတေချင်းတရားကလူ့
လွတ်မြောက်သွားဖို့အတွက်တခင်ခွတ်တော်ဟာကျွန်တော်ကိုးစားလာရောက်အတည်ခံရခြင်းဖြစ်တယ်။တခင်ခွတ်တော်ကဲတော့ကိုးစားပြုအတည်ခံတဲ့အခါမှာကျွန်တော်တို့တယောက်စီဟာလည်းတခင်ခွတ်တော်နဲ့အတူတကွာဖြစ်ကြမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီအရာကိုကျွန်တော်တို့ဝိညာဉ်အသက်တော်နဲ့ပုံမှန်နားလည်ဖို့ပဲယောမဘောရစာခန်း6အခန်း6အငယ်လေးကနေပါတယ်လေးမှတ်သုံးပါနေတာနော်တော့ယေရှုခရစ်၌ဘုရားရှင်ကိုဘာတော်ရှိသမျှတို့ဤအတိအကျတော်ကိုရှင်း၌ဘုရားရှင်ကိုခံတော်ဤတေတော်ကြီးတော်ထို့ကြောင့်အတိအကျတော်ကိုရှင်း၌ဘုရားရှင်ကိုခံတော်အားဖြင့်ထို့တည်းနည်းကျေးဇူးရှင်ကိုခံကြ၏အကြောင်းတော်ကပြတော်၏ပြတော်၏ဘုရားကိုအားဖြင့်ဒီချင်းမှာဖတ်တော်တော်ဖြစ်၏သူမာတို့သည်လည်းအစ်တော်အသက်၌ရှင်လေရသည်ရှင်တော်ရှင်တော်ဆိုတော့ကျွန်တော်တို့ဗတ်တိဇံကိုခံနေဆိုတဲ့အရာပဲဟောဗတ်တိဇံခံတဲ့ကျွန်တော်ခရီးရတဲ့ဗတ်တိဇံခံကြတဲ့ဒီနေ့ချင်းခံတယ်လို့ပြောတယ်စီတော်ချင်းခံတယ်လို့ပြောတယ်ဘယ်လိုပဲပြောပြောအဲ့လိုပြီးတော့မြင့်ချင်းကလည်းလိုရတဲ့စီတော်ချင်းတို့ကအဲ့ဒီနေရာမှာကြာတော့လည်းဝိဝါဒကြီးပွဲလို့ရတဲ့အဖို့ကိုပွဲချက်ကမြင့်ချင်းကလည်းစီတော်ချင်းတို့ကလည်းဘာသာပြောနေကြတယ်တကယ်တော့ပါလေမြင့်ချင်းနဲ့ပြောပြောစီတော်ချင်းနဲ့ပြောပြောမြင့်ချောချင်းနဲ့ပြောပြောဘယ်လိုပြောပြောဘာဖြစ်စမ်းဘာဖြစ်စမ်းနော်ဘာဖြစ်စမ်းဆိုတဲ့ဘာဖြစ်စမ်းဘာဖြစ်စမ်းဆိုတဲ့ Greek စကားလောကမှာလည်းဒါကြောင့်ကျွန်တော်လည်းရှင်းကြအောင်နော်ဘာဖြစ်စမ်းဆိုစကားလောကအတိတ်ကပါလေwashing washing washing see george see john pile washing jone kana pore hla ji ji ne pichan ne thama ani ji ne pichan ne thama ba pe jone kana pore ji ne see george pile amu re no nit pe ne thama ji ne see george pile washing thama thama cha ba immersion immerse immerse da ညုတ်တာညုတ်တယ်ချင်းညုတ်တယ်ချင်းလေ immerse အဲ့ဒီတောင်ကျွန်တော်နားလည်ဖို့လေစေချောချင်းဟုတ်လားဒီ immersion ညုတ်တယ်ချင်းဆိုတဲ့အကြောင်းကိုကျွန်တော်နားလည်ဖို့ပဲနော်တခင်ဖတ်တော့နော်ဘာဖြစ်စဖို့ခဲ့တဲ့အကြောင်းကြောင့်ကျွန်တော်ရှင်းရှင်းလေးလေးပြရမယ်တခင်ဖတ်တော့ဂျော်ဒန်ပြည်လို့ဆောက်လိုက်သွားတယ်ကျောင်းကြီးထဲတောက်တဲ့အခါမှာသခင်ဖတ်တော်ဆိုလို့ရှိရင်ဘာဖြစ်လဲခန္ဓာကိုကြည့်ရနေပြီးတော့ကောင်းကြည့်ဆုံးဆုံးမြုပ်သွားတယ်ဘာဖြစ်စမ်းခဲ့တော့ဖြစ်သွားဤတော့ရေထဲရနေတော့ပြတဲ့ပေါ်ထားပါဘယ်ချက်ရှိလဲသုံးချက်ပြရမယ်ကျောင်းကြီးတော့ရှောက်လန်းခြင်းကျောင်းကြီးထဲမှာနှိမ့်ညွန့်ခြင်းနဲ့ပြတဲ့ပေါ်ထားလာခြင်းအချက်သုံးချက်ရှိကျွန်တော်တို့ရှင်းပြချင်းဆိုတဲ့အရာကတောင်းပြောလာတယ်။တခင်ဖတ်တော်ကာဝရီတောင်းပေါ်သို့ကာရန်ထမ်းတယောက်ချင်းအဲ့ဒီဖြစ်တယ်။ကျွန်တော်ဒီရဲ့တခင်ဖတ်တော်ကနှိမ့်ညွတ်သွားတယ်။ဟောအဲ့ဒီမှာနှိမ့်ညွတ်တယ်။ immersion immerse နှိမ့်ညွတ်သွားတယ် immersion နှိမ့်ညွတ်သွားပြီဆိုလို့ရှိရင်ပါဖြစ်တယ်။ဘုရားအသက်ရှင်ကတည်းကဘုရားအသက်မရှိဘူးဆိုတဲ့အိဗယ်ပါလေ။သိချင်းသိတဲ့ဘုရားအသက်ရှင်တော့အသက်မရှိဘူးလူတေဟာအသက်မရှိဘူး။ဆိုတဲ့ခင်ဗျာတို့ဟာဒီညင်ကြီးတဲမှာညစ်တော့ွားတယ်ဆိုတဲ့အိဗယ်ကပါလေဆိုတဲ့ခင်ဗျာတို့အသက်မရှိတော့ဘူး။တခင်ဗျာတို့တည်ပြီးလို့ပြောချင်ပြန်လာ။ဟုတ်ပြီလား။တည်ပြီးတော့ဒါပေမဲ့ခင်ဗျာတို့ပါဖြစ်တယ်။အဲ့ဒီညစ်ထင်ရနေတော့ပြန်လဲပေါ်ထလာတယ်အတိတ်တွေကပါလေတခင်မတော်ဘူးဒီချင်းမှပြန်လဲပြီးတော့ရှင်ပြန်ထပြောက်တယ်အပြည့်တဲ့ကောင်ပါပဲအထက်ကောင်မရဝိညာဉ်တော်ဟာဂျုံးနဲ့တရားနဲ့ဆက်တက်လာတာဒီခါမှာအထက်ကောင်ကအဖောက်ပြားခင်အတန်ပေါ်ပါလေလေဤသူကအာရိယစက်ကပြန်လို့ရပါလေကျွန်တော်ဗတ်ဒီစံကိုခံရစွာအဲ့ဒီတခင်ခရစ်တော်အဖြစ်တခင်ခရစ်တော်နဲ့လူတခင်ခရစ်တော်၌
င်ဖတ်တော်မူသခင်ဖတ်တော်မှန်မိမိဒီစာတရားချင်အောင်ချင်အကိတရားလည်းချင်အောင်ချင်တိတ်ချင်ရဖန်ပေါ်ချင်အောင်လှုပ်ရောက်ဖို့ပဲသခင်ဖတ်တော်အပြင်ဖတ်တော်နဲ့ဖတ်တော်မှန်ဒီကနာဖြစ်တယ်သခင်ဖတ်တော်နဲ့သူသိတဲ့သူပါပဲသခင်ဖတ်တော်နဲ့သူညောင်းတဲ့ချင်ကိုခံပြီးတဲ့အခါမှာခရစ်တော်ရဲ့ဘာဖြစ်လဲပြန်လို့ရောရှင်တဲ့ထောင်ရောက်ပါလို့ရှင်တဲ့ထောင်ရောက်ပါအဲ့ဒီအခါမှာမိမိရဲ့တက်တာသခင်ခရစ်တော်ပုံစံတိုင်းဖြစ်သွားဘူးလားဖြစ်သွားပြီကျင်ခင်မှာပါတယ်အပြည့်အဝမှာပဲရှုံးနေတဲ့သူဘဝပြန်ကြည့်လိုက်ပါကျင်ခင်မှာလည်းအပြည့်အဝမှာရှုံးနေတာသူစိတ်ကအပြစ်ကိုပြုတ်ပြီးတဲ့ခါမှာမိမိပြုတဲ့အပြစ်ကိုတကယ်သိကပြန်လဲစိတ်ဆော့ပြလို့မရဘူးမလွတ်ရအောင်အပြစ်တရားရဲ့ဘုံပေါ်လာတဲ့အတွက်ကြောင့်အဲ့ဒီအပြစ်တရားရဲ့ခြင်အောင်ခြင်းပြညာတရားရဲ့ခြင်အောင်ခြင်းခံရပြီအပြစ်ရဖို့ဟာဖြစ်တဲ့သိချင်းဆိုတဲ့ဟာကိုပဲခံခွင့်ရတယ်ဒီခုကြတော့ပဲသခင်ဖတ်တော်ရဲ့အသေးတော်အောင်ကတိချင်းအောင်ခြင်းသူစိတ်ကဒီကလွတ်တော့တော့သခင်ဖတ်တော်ရဲ့အသေးခံခြင်းအောင်မိမိဒီပင်စားအပြည့်အပြည့်အရအောင်ပါပဲ။ဘယ်လိုများတော့ဖြစ်တယ်။အဲ့ဒီခံပါတယ်။မိမိတခင်ခရစ်တော်နဲ့အတူတခင်ခရစ်တော်နာပြီးတခင်ခရစ်တော်နာရှိတဲ့အတ္တ။အဖြစ်ကောင်းများပါ့။ဘုရားတခင်ရဲ့ဝိညာဉ်ကစဉ်တက်လာတဲ့အခါမှာအဖဘုရားတခင်ရဲ့ကြီးမြတ်ခြင်းခံရတဲ့အီသူကငါမျက်သက်မြတ်ဘုရားအာရချာဤကောင်ငါတစ်သက်မြတ်ရာငါရဲ့ချစ်သမီးဆိုတော့ကျွန်တော်ရဲ့အတ္တကအဲ့ဒီအတ္တဖြစ်ပါတယ်ဆိုတော့တောင်းရှောင်းကြည့်တဲ့အခါမှာကျွန်တော်တို့လုံရချောင်းကဲချင်းရတာလားဟုတ်လားမိမိရဲ့လုံရချောင်းကဲချင်းရတယ်ဆိုလို့ရှိရင်မိတ်ဆွေကျန်းစာကောင်းပြန်ပါဆန်နေစုပြန်တယ်ပါကျွန်တော်ဟောတော့အဲ့ဒီတရားကိုပဲထပ်ပေါ်ကြပါမယ်။ဒီမြေလုံရကြအောင်ကဲတိချင်းရှားတာလုံးဝမဟုတ်ပါဘူး။မိမိရဲ့တို့ရကြောင်ကဲတိချင်းခံရမယ်ဆိုရင်ဘယ်တော့တကယ်အတိကံစရာတောင်းရှိလားမရှိဘူး။ဘာသာကျမ်းစာမှာထွက်လာကျွန်တော်ကြားခဲ့တယ်။တခိခတ်တော်ရဲ့အသွေးအားဖြစ်ပါရဲ့ကျွန်တော်တို့ဒီရွေးတော်ချင်းခံရတယ်။တခိခတ်တော်ရဲ့အသွေးတော်အားဖြင့်ကျန်ရှင်ရအကြောက်တော့အစီအသားမရှိဘူးတော့ပြေပေါ်ရတယ်တိရဟုတ်ပါဆိုတော့မိမိရဲ့လုံရကြောင်းဘောကိုတခင်မှတ်တမဲ့ကြီးစုတော့တက်တက်ကြောက်တာကိုကျွန်တော်တို့ကကဲတင်ချင်းဖန်ဆောင်ချင်းဖြစ်ပါတယ်ယခုကျွန်တော်တို့ရဲ့တက်တာမှာစာတန်ကနေပြီးတော့နာနာပြီးတော့နော်အဖြစ်ကြီးဆွဆွဲလို့မရတော့ဘူးဘုရားကလည်းအရှိတော်သွားပြီးတဲ့ခါမှာကိုရောဘုရားကိုလို့ရဲ့သားသမီးတွေဟာဖြင့်အဖြစ်ရှိတော်သူဖြစ်ပါတယ်ပြောလို့မရဘူးပြောလို့မရဘူးဘာဖြစ်လဲတခင်မှတ်တမဲ့တွေးရတယ်တခိခတ်တော်ရဲ့ကာလမှာသိချင်တဲ့ယွေးလုံးချင်းကျေးဇူးကိုခံရဖြစ်တဲ့ဆက်ကြောင့်ကျွန်တော်တို့ရဲ့တတဘယ်သူမျိုးရှိတယ်လဲတခိခတ်တော်နဲ့မျိုးရှိတယ်တခိခတ်တော်နဲ့မျိုးရှိတဲ့ဆိုတဲ့အခါမှာတခိခတ်တော်ကအဖဖျားတဲ့သူသွားတဲ့အခါမှာလည်းကျွန်တော်တို့မပါပါဘူးလားပါသွားပြီဖြစ်ပါတယ်အဖဖျားတဲ့ရှင်ပြတော်တို့ဝင်ရောက်လာတော့အခုကိုရရှိတယ်အဖရဲ့ရှင်ပြတော်တို့ကြီးကရောက်တော့အခုသာရှိရအကြောက်တော့အစီအတာရှိဝင်ရောက်တော့အခုကိုရရှိဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့ကိုခံဖို့ပါတယ်တန်တရားမရှိပါနဲ့ဒါမတတ်တာဖြစ်ပါမယ်မိမိလောဆောင်သွားတာဖြစ်ပါမယ်ခတ်တော့တကယ်လောဆောင်ပြီးမှတော့ဖြစ်ပါမယ်ဆိုတော့မိမိကဘာလုပ်ရမှာလဲဘာလုပ်ရမှာလဲတခင်ခတ်တော်ရဲ့အထက်မှာပဲနေနိုင်ပါလားတခင်ခတ်တော်ရဲ့အထက်မှာပဲနေနိုင်ပါလားဘယ်လိုနေပါလဲဘယ်လိုပုံစံမျိုးနဲ့တခင်ခတ်တော်ရဲ့အထက်မှာနေပါလဲကိုယ်တော်ဘုရားတပည့်တော်အပြည့်ရှိပါတယ်ကိုတော်တပည့်တော်ရဲ့အပြည့်ကြောင့်လည်းပေါင်းတတ်ရပါတယ်ကိုတော်အခုလွတ်တော်မူပါနောက်တော့ကိုတော်ရဲ့ကြီးစွာသောအမိပြုပြီးတော့အပြည့်ပြီးတော့မလုံတော့ဘူးလို့တပည့်တော်ကိုတော်ကိုတတိတ္တဆောင်ပြုပါတယ်ဆိုတဲ့စကားလေးကိုခုနိုင်ပါပြီတခင်ဖတ်တော်ရဲ့အထင်းသူကိုရောက်သွားတခင်ဖတ်တော်ရဲ့အထင်းသူကိုရောက်သွားတဲ့အခါမှာမိမိရဲ့တွေ့လောကရဲ့ပေါ်တဲ့တော်ကြောင့်အသွေးသွောင်းလို့အတိတ်ကတည်းကချင်းပြုတ်တော့တခင်ခတ်တော်ရဲ့တည်းကချင်းအမှုတော်ကြီးမိမိတော်မှာလာတော့တက်ရောက်ဖြစ်ပါလေ
်ဒီခုကျွန်တော်တို့ခေတ္တအစ်စစ်သွားခင်မျက်စိမိတ်ပြီးတော့ဆင်ခြင်းတခင်ကတော့ပြုတ်သွားအခုကျွန်တော်ဆင်ခြင်းI'm sorry.
တန်ကြီးငယ်ငယ်ဟာချောင်းသူဆရာကိနာတေလျက်ရှိတော့ငါတို့ကိုခမိတော်နဲ့သူအသက်ရှင်ပြီးတော့ဒီကျေးဇူးတော်ချောင်းပါကဲဒီကြည့်တော့ရောက်ရတယ်ယေရှုခရစ်အားဖြင့်ငါတို့ကိုထမ်းတဲ့စီ၍ကောင်းကင်ဆန်းတဲ့နေရာပြီးတော့ဘီတွေ့ရအောင်ကျွန်တော်ပြောတဲ့စကားကကျွန်တော်ပြောတာကသူပြောတယ်နှုတ်တပတ်တော်နှုတ်တပတ်တော်ဘုရားသခင်နှုတ်တပတ်တော်ပြောတာဘုရားပြောတဲ့စကားကိုကျွန်တော်ယုံတာယုံတော့ဘုရားသခင်ယုံတာဘုရားယုံတာဒီမှာဘုရားသခင်ကိုယုံတဲ့လူရှိပါလားဘုရားသခင်ယုံတယ်ဆိုလို့ရှိရင်ဘုရားသခင်စကားတော့ယုံရမယ်ယုံရမယ်ယုံရမယ်ကျွန်တော်ဘုရားကိုယုံပြီးတော့ဘုရားရဲ့စကားကိုမယုံဘူးဆိုလို့ရှိရင်တော့ဘုရားကိုယုံတာမဟုတ်ဘူးဒီမှာဘုရားရဲ့စကားကိုကျွန်တော်တို့တန်ကြောက်ဝင်တာဘုရားတခင်ကျွန်တော်အကျွေးမဲ့ယုံတော့ဘုရားတခင်စကားတော်ကိုလည်းအကျွေးမဲ့ယုံကြည်ပါဘာကြောင့်လဲဆိုတာသူစီရတစ်ဖြစ်လိုက်သူစီရတစ်ဖြစ်လိုက်ဒီလျှောက်ရှိတော့ဒီလျှောက်ရှိတော့ဟာတို့ကိုဟာတို့ကိုYeah.